အားလုံးကိုကျေးဇူးတင်ပြခြင်းရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒီနေ့အပြည့်ပြည့်ညောင်မောင်မားရဲ့မင်္ဂလာအခမ်းအနားအခမ်းအနားမှာကျွန်တော်ပါဝင်ပြီးတော့အဖြစ်ဝင်ရတဲ့အတွက်ကွန်ပျူတာမှာဝမ်းသာကိုယူပေးပါတယ်ခင်ဗျာဟုတ်ကဲ့တခုလောက်မြင်တာရေခံစီပါတယ်ကျွန်တော်ဝိုင်းနေဝိုင်းနေမှာလည်း editor တွေရှိနေတဲ့အတွက်ကြောင့်မလို့ကိုပိုင်ကင်မရာမန်များ မြန်ခန္ဓာစီစဉ်ရသတို့သာသတို့သမီးတို့ရဲ့တဘောလုံးအမြဲရှင်နေမှာပါတော်မယ်အစီအစဉ်ဖြစ်ပါလေဒီအစီအစဉ်ကတကယ်ကိုလေးနဲ့ပြီးတော့ serious ဖြစ်ပါလေအင်္ဂလိပ်ဆိုတော့ valve exchange ဖြစ်ပါလေခင်ဗျာအဲ့တော့လူသားတစ်ဦးဟာအချင်းချင်းအခါလေးတောင်ရင်ထဲကနေပြီးတော့ချစ်တာပဲဖြစ်ဖြစ်ရင်ထဲကစကားရည် ှိရဝမ်းနေပြီးငိုချင်လာတယ်လူဝဲဖြစ်ဖြစ်တိုင်းငယ်ရလေစစင်းကိုတကယ်ကိုအချစ်စနစ်ချစ်တော့ပါပြီးတော့သူ့ရဲ့အချစ်ကလည်းမှန်ကန်တာပါအဲ့အတွက်သူတို့နှစ်ယောက်ရဲ့ဘဝရှင်ရာသစ္စာမြင့်မြတ်ခိုက်တွဲမှန်လည်းလိုပါလေတော့တိုင်းငယ်ကစစင်းကိုအသက်နဲ့သစ္စာရှိဖို့ပါလို့အရင်ဒီနေရာနဲ့တောင်းဆိုပါတယ်ဇေယျလည်းတောင်းငယ်ပေါ်မှာသစ္စာရှိရှိနဲ့ရောက်စုပြောက်ဆိုတဲ့အတိုင်း tê lực suy lệch về khai <laughs> nhé này mà gì ai nhận được nhà thì sẽ đau đi vậy cho là bị tật nhà ai nó mới chỉ dùng nhà thì mà là xin Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn ာပြီးတော့အနေငယ်ပေါ့နော်ပြောပါပါပြောပါဟာပြောပါပွဲဒီအများကြီးကျွန်တော် တက်ဖို့ပါပဲဒါပေမဲ့ ေ့ဖွဲ့လောက်ပေါ့နော်ကျွန်တော်တစ်ခါမှစိတ်တည်မလှုပ်ရှားဘူးပါဘူးဒါကကြေပြောတာပါတော်တော်လေးစိတ်လှုပ်ရှားတယ်တော်တော်လေးလည်းပျော်လည်းပျော်တယ်အရင်လည်းရှိခုံတယ် တကယ်ပါအရန်ပြောတယ်တကယ်ကိုအရန်စိတ်ထုတ်ချနေတာပါကျွန်တော်ပွဲတော်များလည်းသွားသွားမှုတယ်ပေါ့နော်ပွဲတက်တရောပွဲတော်များလည်းသွားမှုတယ်ဒီပွဲတော်ဘဝမှာစိတ်ဆုံးရှားမှုအဖြစ်ဆုံးပွဲပါပဲအရန်လည်းပြောပါတယ်အခုတော့ကျွန်တော်ရဲ့သရုတ်မီလေးကိုကျွန်တော်စကားတွေပြောပါမယ် အဲ့ဒါတော့စလီဘူကိုတဘဝလုံးသစ္စာရှိရှိနဲ့မင်းရဲ့လုံးလုံးတံပိုးထားပြီးတော့ကိုချစ်ပါမှာပါပြီးတော့အမြဲတမ်း စိတ်ချမ်းသာပျော်ရွှင်အောင်လည်းတန်တဲ့လောက်စူးစမ်းပြီးတော့ဖြည့်စီမှာပါချက်ဆောင်လေးကိုကိုအရင်ချက်တယ် ျေးဇူးတင်ခြင်းလည်းရှိပါတယ်အဲ့ဘာလဲဆိုတော့ဘဝမှာအတဲမကွဲအောင်ထားလို့ပါတယောက်တည်းကိုပဲချစ်ပြီးတော့တယောက်တည်းကိုလက်ထချင်နေတယ်ငယ်လေးရဲ့အစလား ကဖျက်ဆီးချင်ပါတယ်။ချစ်လင်တယောက်တည်းကိုပဲသစ္စာရှိပေးပါလို့ကတိတောင်းချင်ပါတယ်။အဘဒလေးစမအဲ့တော့ကျွန်တော်တို့ official kiss တွေကိုလိုသေးတယ် you may kiss your lovely wife please